Okay, TBH Labs နဲ့ကြိုဆိုပါရစေကျွန်တော်ဒီနေ့ first impression နဲ့ unboxing လုပ်ပေးမယ့် product က Kieslect calling watch care လို့ခေါ်တယ်ဆိုတော့သူ့ရဲ့အဓိကအသာချက်တွေကဘာတွေဖြစ်မလဲတခြား smartwatch တွေနဲ့ဘာတွေကွာလဲအဲ့ဒါကို unboxing လေးလုပ်ရင်းနဲ့ပြောလိုက်မယ်ပေါ့နော်ဆိုတော့ဒီ watch ကဈေးသက်သက်နဲ့ပေါ့နော် budget level နဲ့ဒီပတ်စံလည်းအများကြီးမသုံးညင်ဘူးဒါပေမဲ့ functionality ကလည်းဘယ်လိုပြောမလဲ smart band တစ်ခုဆိုတာထက် smartwatch တစ်ခုနဲ့ပို့ပြီးတော့နီးစပ်တဲ့ experience ကိုလိုချင်တယ်ဆိုတဲ့သူတွေအတွက်အဆင်ပြေလိမ့်မယ်ပေါ့နော်သူရဲ့နာမည်တွေအတိုင်းပဲဒီမှာ calling watch လို့ပြောတဲ့အတိုင်းပဲသူကဖုန်းပြောလို့ရတယ်ဒီကောင်တွေကနေတစ်ဆင့်ဖုန်းပြောလို့ရတယ်ဥပမာ Mi Band 7တို့ဘာလို့ဆိုလို့ရှိရင်ဖုန်းချလို့တော့ရတယ်ဖုန်းကင်လို့မရဘူးအဲ့ဒီကနေတစ်ဆင့်ဖုန်းပြောလို့မရဘူးဒီကောင်မှကျတော့အဲ့လိုမျိုးရမယ်ပြီးတော့ဒီကောင်က screen အဝိုင်းနဲ့ပေါ့နော်နာရီတစ်လုံးနဲ့ပို့တူမယ်ပေါ့ဒီဘက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်သူ့ရဲ့ selling point တွေကိုတွေ့ရမယ် Bluetooth နဲ့ဖုန်းခေါ်လို့ရမယ် 1.32 inches semi OLED FHD အထားတော့နည်းနည်းလေး misleading ဖြစ်တယ်ဘာလို့လဲဆိုတော့ဒီကောင်ရဲ့ screen resolution က full HD screen resolution မရှိဘူးနော်360 into 360 pixel ပဲရှိတာကျွန်တော်ကြည့်ပြီးသွားပြီဆိုတော့ဒါတော့ဘာလို့ဆိုလို့လည်းမပြောတတ်ဘူးပြီးတော့ semi OLED ဆိုတာလည်းနည်းနည်း misleading ဖြစ်တယ် OLED ဟုတ်လားမဟုတ်ဘူးလားတစ်ခုပဲပြော semi OLED လို့ပြောထားတဲ့ပုံစံရတော့တကယ် OLED မဟုတ်ဘူးနဲ့တူပါတယ်တစ်ချက်ကြည့်ပါလေနော်ပြီးတော့ဒီမှာ voice assistant တွေရတယ်အဲဒီဘက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်သူက music player တွေနဲ့လည်းသုံးလို့ရတယ် sports mode အခု80ပါမယ် health management feature လေးတွေပါမယ်အဲဆိုတော့ဒီမှာပြထားတဲ့ပုံစံအရဆိုလို့ရှိရင် hey Siri ဘာညာဆိုတော့ဒီကောင် Siri ဘာညာအလုပ်လုပ်မယ်ထင်တယ်ပြီးတော့သူ့မှာ heart rate တို့ SpO2 တို့ stress တို့အဲ့ဒါတွေလည်းတိုင်းလို့ရမယ်သူ့ရဲ့ body က metal နဲ့လုပ်ထားတယ်တဲ့standby က30 day ခံတယ်တဲ့ weather focus ဆို building games ဆိုပါတယ် calculator တွေပါတယ် iOS ရော Android နဲ့ရောတစ်ခုစလုံးနဲ့ရမယ်တဲ့ဆိုတော့ဒီနိုင်ရဲ့ဈေးကလက်ရှိသူတို့ website မှာရေးထားတာကတော့$66လို့ပြောတယ်မြန်မာနိုင်ငံမှာဝယ်လို့ရမယ့်နေရာဘာညာကိုလည်းကျွန်တော်မေးလိုက်တယ်ဒါပေမဲ့သူတို့ကမကြခင် authorized distributor လာမယ်လို့ပြောတယ်ပေါ့နော်အဲ့တော့မှဆိုတော့ဆိုလိုချင်တာလောဆယ်မရှိသေးဘူးပေါ့ဒီဗီဒီယိုရဲ့အခြေအနေပေါ်ကြည့်ပြီးတော့သူတို့လာရင်လည်းလာမယ်မလာရင်လည်းမလာဘူးပေါ့နော်လာဖို့တော့များပါတယ်မလာပိုင်းတော့ကျွန်တော်ဒါကြီးပို့လိုက်မယ်လို့မထင်ဘူး Okay ဆိုတော့ unboxing experience ကတော့ရှင်းရှင်းလင်းလင်းပဲဒီ full အောက်မှာ Okay ဒါလေးက magnetic charger လေးပေါ့နော်ဒီဟာလေးပေါ်တင်ရမှာ Hey focus လုပ်စမ်း focus လုပ်စမ်းအားရရတယ်ဆိုတော့ဖုန်းကိုဒီလိုလေးတင်ရမှာso magnet လေးက strong ဖြစ်တယ် okay ဆိုတော့ပထမဦးဆုံး first impression အနေနဲ့ကတော့မဆိုးဘူးဗျဒီကောင်းရဲ့ build quality လေးမဆိုးဘူးပေါ့နော်ဒီ silicone strap လေးကလည်းမဆိုးဝတ်ကြည့်အောင်metal body ဖြစ်သွားတော့တော်တော်မိုက်တယ်ဒီကောင်အသစ်ဆိုတော့အပေါက်တွေကတော့နည်းနည်းကြက်နေသေးတယ်screen ကတော်တော် bright ဖြစ်တာပဲလို့ပါပါတယ်ဒီပါသွင်းပေးပါ okay ဆိုတော့ဒီမှာ clock နှစ်ခုပါတယ်ဒီကောင်က notification ဖြစ်နေမယ် empty တဲ့လောလောဆယ်ဘာမှမရှိသေးဘူးဆိုတော့လေဆိုတော့ဒီမှာသူ့ရဲ့ sports mode တွေပေါ့နော်ညာကြီးရှိတယ် off screen လို့ပြန်သွားတယ် hey အပေါ်ကနေ swipe လုပ်ချမယ်ဆိုလို့ရှိရင် control center ပေါ့နော်ဒီမှာ setting နေဖုန်းခေါ်တာဘာညာ brightness ဒါ brightness ဘယ်လောက်လဲမသိဘူးဒါ brightness တစ်ဝက်ထပ်တင်လို့ရတယ်နှစ်ဆင့်ထပ်တင်လို့ရသေးတယ်ဟာဆိုးပဲဒီကောက်မှာ always on display ဘာညာပါလားမသိဘူးဒါလို့ဆိုဒီကောင်အသွင်းမှရတော့မယ်ဒီကောင် 3% ပဲကျွန်တော်ခဏလေးအသွင်းနိုင်အောင်ဟောဒီအသွင်းနေရင်လည်းသူတို့ပေးလိုက်တဲ့ဟာလေးတွေပေါ့နော်ဒါလေးချက်ကြည့်ရအောင်ဒါကအပို wash band လေးတွေပေါ့နော်အပိုဆိုတာဝယ်ရင်တော့တခါလေးအပိုပေးမယ်လို့မထင်ဘူးတတ်ဝယ်ရမှာပေါ့ကျွန်တော်ပေးလိုက်တဲ့အပိုလို့ပြောတာ Okay ဆိုတော့ကိုကဆီလီကွန်ကြီးမကြိုက်ဘူးဆိုလို့ရှိရင်ဒီကောင်လေးနဲ့သုံးလို့ရတယ်
leather band လေးပေါ့နော် loop leather လို့ခေါ်မှာဒီကောင်လေးလည်းမိုက်ဆိုဖြုတ်ဝတ်တက်ရတာတော့လွယ်ပါတယ်ပုံမှန်နိုင်တွေဖြုတ်တက်သလိုမျိုးပဲဒီဟာလေးကိုဒီလိုလေးထည့်လိုက်ဒါလေးကိုဒီလိုလေးလှုပ်လိုက် switch ဆိုတက်လိုက်ပြီးပါပြီဒါပဲ magnetic မိုက်တော်တော်မိုက်ပတ်တာတောက်လို့မကျုပ်တော့ဘူးပေါ့နော်ထားပါတော့ဗျာနော်ပတ်လိုက်ပြီဆိုလို့ရှိရင်ဒီလိုလေးကတ်လိုက်ရင်သူဒီလိုလေးဖြစ်သွားမှာဖြုတ်ချင်ရင်ဒီလိုလေးပြန်တော့သူရဲ့ magnetic strength လေးကလည်းကောင်းတယ်။အိုး Kieslect က Xiaomi ပဲ Okay Xiaomi အောက်ကပဲဒီကောင်ကအားလေးတော့နည်းနည်းသွင်းလိုက်ပြီပေါ့နော်။ဟုတ်ပါတော့ဖြစ်နေတော့မယ် 11% တော့ရှိပါတယ်ဒါပဲပြပါ။ဒါတော့ဆိုရင်တော့ဆန်းလို့ရပါပြီ။ဆိုတော့ဒီကောင်ဟိုဟာလေးရင်ဖြုတ်လဲအောင်။ Okay နှစ်အောင်သုံးလို့ရတယ်ဒီလိုအပြာကြီးပဲသုံးမလားအပြာတစ်ဖက်ဒီလိုတစ်ဖက်သုံးမလားသုံးချင်သုံးလို့ရတယ်ကျွန်တော်တို့ကြောင်ကြကြတွေသိမကြိုက်တော့အပြာကြီးပဲသုံးနိုင်မယ်ဆိုတော့ဒီ strap ကိုကျွန်တော် Kieslect ရဲ့ Calling Watch KR Pro ဆိုတဲ့ကောင်မှာတွေ့ရတယ်အဲ့မှာသုံးတဲ့ strap ပဲပေါ့နော်သုံးရတာစောင်းလွယ်ဒီဟာတော့သဘောကျပါပြီ short ဖြုတ်ရှင်လား short Okay ဆင်ပြေတယ် Okay ဆိုတော့ဒီ Kieslect Calling Watch KR နဲ့ KR Pro နဲ့မှာဘာတွေကွာလဲဆိုတာလေးနည်းနည်းပြောပြမယ် KR Pro ကသူကscreen ကပိုကြီးတယ် AMOLED ဖြစ်သွားတယ်ဒီကောင်မှလို့ semi AMOLED တွေဘာတွေမပြောထားဘူးပေါ့နော် AMOLED ပဲလို့ပြောတယ်ဆိုတော့အဲ့ကောင်ကြမှာတကယ် AMOLED ဖြစ်မယ်ထင်တယ်ဘာဖြစ်လို့လဲဆိုတော့ဒီကောင်မှာကျွန်တော်ကြည့်တော့ always on display မပါဘူးPro မှာမှ always on display ပါမယ်ဆိုတော့ setting နဲ့ချက်သွားကြည့်မယ် setting နဲ့မှာ theme နဲ့ရော theme က okay list nest spin nest okay ဒါ Apple Watch စတိုင်လေးပေါ့နော်ဒီမှာ sleep tracking ဘာညာလုပ်လို့ရမယ် SPO2 တိုင်းလို့ရမယ်တိုင်းကြည့်အောင်ကို 98% 97% okay အဆင်ပြေတယ်heart rate okay ဒီကောင် heart rate တိုင်းတာမှန်မှန်ကြည့်အောင်ကျွန်တော်က heart rate မြန်လေးရှိတယ်90တို့ဘာလို့လာပြလို့ရှိရင်ဒီကောင်ရွှေ့နေတာတွေ့လား93မှန်တယ်အဲ့ဒါဆိုမစိုး93 92 91 so နော်အဲ့ဆိုလို့ရှိရင်မှန်တယ်ဒီကောင်မှာ screen လေးတော့သဘောကျတယ်ဒါပေမဲ့အရင်တော့ responsive မဖြစ်ဘူးပေါ့ဗျာသိလား budget version ဆိုတော့အဲ့လောက်တော့ရှိမှာပေါ့ဒါပေမဲ့လက်ခံလို့ရပါတယ်တော်တော်ကောင်းတဲ့အချိန်မှာပါပါတယ် okay သူ့ရဲ့ navigation ကဒီလိုသွားတာဒီခလုတ်ကဒါဟိုပါပေါ့နော်sports activity တွေအတွက်သွားတာဒီကောင်က back ခလုတ်နောက်တစ်ချက်ထပ်နှိပ်လိုက်ရင် screen ပိတ်သွားမယ်ဒီကောင်နှိပ်လိုက်ရင်ပြန်လင်းလာမယ်ဒီဘက်ကို swipe လုပ်လိုက်လို့ရှိရင် application တွေတွေ့ရမယ်နော် back ပြန်လုပ်မယ်ဒီဘက်ကို swipe လုပ်လိုက်လို့ရှိရင်ဒီနေ့ရဲ့ activity tracker ပေါ့နော်ဘယ်လောက်လမ်းလျှောက်ပြီးပြီလဲ calorie ဘယ်လောက်ဘန်းပြီးပြီလဲဘယ်လောက် kilometer လှုပ်ရှားပြီးပြီလဲအဲ့ဒါတွေတွေ့ရမယ် back လုပ်မယ်အပေါ်ကနေဆွဲချလို့ရှိရင်ကြတော့ဒါဆို control center do not disturb mode လုပ်တာတွေဖုန်းခေါ်တာတွေ brightness ပြောင်းတာတွေ setting တွေ flashlight တွေ apps တွေအဲ့ဒါတွေကြည့်လို့ရမယ် okay အောက်ကနေပြီးတော့အပေါ်ဆွဲတင်လိုက်လို့ရှိရင်ဒါ notification center လောလောဆယ်ကတော့ဘာ notification မှမရှိနေတော့ empty လို့ပဲပြတယ် okay ဖုန်းလမ်းခေါ်ကြည့်အောင်နော်ဖုန်းခေါ်မယ်ဆိုလို့ရှိရင်ဒီကောင်ကိုကျွန်တော်တို့ bluetooth နဲ့အရင်ချိတ်ရမယ်ပေါ့နော် bluetooth နဲ့ချိတ်မယ်ဆိုတော့ကိုယ့်ဖုန်းထဲမှာ setting တွေကိုသွား Bluetooth KR နဲ့ KR ဆိုတဲ့ကောင်လေး KR နောက်မှာ ID ဘာညာပါတဲ့ကောင်လေးဒီကောင်လေးနဲ့ချိန်လိုက်အဲဆိုလို့ရှိရင် connected ဖြစ်သွားပြီဆိုလို့ရှိရင်ဒီကောင်ကနေပြီးဖုန်းလှမ်းခေါ်ကြည့်မယ်ဒါရနေလှမ်းခေါ်နေတာအတန်ဘလို့နေလဲဟုတ်တယ်ဖုန်းပြောရတယ်ပဲဟုတ်လားအဲ့ဒါဟိုကနေတော့ဗဇက်နဲ့တော့တော်တော်နီးတယ်အဲ့ဒါဆိုနည်းနည်းဗဇက်နဲ့ခွာပြီးပြောကြည့်မယ်အခုရောအဲ့ပေါ့လုံးဝ perfect ကြီးတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့ perfect နီးပါပါပဲအကုန်ကြားဟုတ်လားအဲ့လေတဲဟုတ်ပါokay အဲ့ဆိုလို့ရှိရင်ဒါအခန်းကငြိမ်နေတဲ့အချိန်ပေါ့နော်ဒီအတန်တွေအရန်မဆူနေတဲ့ environment မှာတော့ကောင်းကောင်းကြားရတယ်ပေါ့ဟာ speaker လည်းတော်တော်ကျေတယ်မစိုး
Okay. Bye as. ဖြစ်တယ်တဲ့ဆိုတော့ conclusion အနေနဲ့ပြောရရင်သူ့ရဲ့ build quality လေးနဲ့เนาะသူ့ရဲ့ build quality နဲ့သူ့ရဲ့ design နဲ့သူ့ရဲ့ performance နဲ့သူလုပ်လို့ရတဲ့ functionality နဲ့ရှင်လိုက်မယ်ဆိုလို့ရှိရင်တော့ Mi Band နဲ့နည်းနည်း competitor ဖြစ်တယ်လို့ပြောလို့ရတယ်ပေါ့နော် Mi Band ကတော့နည်းနည်းပို့ပြီးတော့ finish ဖြစ်တဲ့ product တစ်ခုလို့ခံစားရတယ်ဒါပေမဲ့ဒီကောင်ကကျတော့ band ပုံစံမျိုးမဟုတ်ဘဲနဲ့ Smartwatch ပုံစံမျိုးလေးလုပ်သွားတာပေါ့နော်ဆိုတော့ခင်ဗျားတို့ရော functionality ပိုစုံတာကိုသဘောကျလားပို့ပြီးတော့ finish ပိုကောင်းတဲ့ Xiaomi ရဲ့ Mi Band 7လို့ဟာမျိုးကိုပို့ပြီးတော့သဘောကျလားခင်ဗျားတို့ရဲ့ထင်မြင်ယူဆချက်လေးတွေကိုလည်းအောက်က comment တွေမှာမင်းအောင်ဆွေးနွေးညှိနှိုင်းပြီးတော့လို့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့